အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်စင်းတော့ကို PUBG Mobile ရဲ့လာမယ့် update version 1.6 မှာကြီးမယ်ဆိုရင်တော်တော်လေးကို LAN နဲ့ mode အသစ်တစ်ခုကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှာကျွန်တော် Mission Ignition 2.0 လို့ပြောလို့ရသလိုလက်ရှိသူ့ရဲ့နာမည်ကိုကြီးမယ်ဆိုရင်တော့ Flora Manny ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဗျာဒီ mode နဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ impressive okay ဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့ကျွန်တော်လက်ရှိဖွင့်ထားတာတော့ PUBG Mobile ရဲ့လာမယ့် update version 1.6 ရဲ့အခုနောက်ဆုံးထွက်ရှိထားတဲ့ beta update ပဲဖြစ်ပါတယ်ဗျာဒီ update မှာရှိမယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ Erangel မြေပေါ်မှာ mode အသစ်တစ်ခုကိုတွေးမြင်ရမှာဖြစ်ပါတယ် mission ignition 2.0 လို့လည်းပြောလို့ရပါတယ်ဗျာ okay ဒီ mode နဲ့ပတ်သက်ပြီးကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာ okay ဒါဆိုကျွန်တော်ဒီမှာမြေပုံရွေးတဲ့နေရာတွေဝင်လိုက်ပြီးဆိုရင်ဒီ Erangel မြေပေါ်မှာပေါ့ဗျာ mode အသစ်တစ်ခုကိုတွေးမြင်ရမှာဖြစ်ပါတယ် Flora Minion ဆိုပြီးမှပေါ်ပြပေးထားတာရှိပါတယ်နာမည်ကတော့ကျွန်တော်နောက်ကျရင်ပြောင်းကောင်းပြောင်းသွားနိုင်တာပဲဖြစ်ပါတယ်ဗျာဒီလိုပုံစံပဲကျွန်တော်သွားနိုင်ပါတယ်နောက်ထပ်နာမည်လည်းကျွန်တော်ပြောင်းနိုင်တာပဲဖြစ်ပါတယ်ဗျာ okay ဒီ mode နဲ့ပတ်သက်ပြီးကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာဒီ mode မှာကျွန်တော်ဘယ်လို feature အသစ်တွေကိုတွေးမြင်ရမလဲပေါ့ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့ပွဲစားသွားပြီးဖြစ်ပါတယ်ဒါကတော့တကယ်ချင်းအားလုံးမမြင်တဲ့အတိုင်း spawn island ပဲဖြစ်ပါတယ်ဗျာတကယ်ချင်းတော့ဒီ mode ကို sorry ဆိုရင်ဒီလိုပုံစံ spawn island ကိုတွေးမြင်ရမှာဖြစ်ပါတယ်ပုဂံများပြန်နေကျွန်တော်ပြင်နေတာပဲဖြစ်ပါတယ်ဗျာကျွန်တော်တို့ကလည်းပုဂံများပြန်ပေါ်မှာကျွန်တော်ရှိတာဖြစ်ပါတယ်ကြည့်ကြည့်ပါကျွန်တော်လုံးဝကိုလမ်းပါတယ်ဗျာနောက်ဆုံးတကယ်ချင်းအထက်သွားခြင်းနဲ့ဆိုရင်လည်းသွားလို့ရပါတယ်ဗျာနောက်တစ်ခုကကျွန်တော်ဒီ robot ကိုလည်းတွေးမြင်ရမှာဖြစ်ပါတယ်ကျွန်တော်အခုဒီ spawn island မှာတွေးရတဲ့ robot ပေါ့ဗျာဒီမှာကြည့်မယ်ဆိုရင် event တွေပါနေနဲ့ပတ်သက်ပြီးမှသူကဖော်ပြပြီးမှပဲဖြစ်ပါတယ်ဗျာလက်ရှိမှာတော့ကျွန်တော်တရုတ်စာဖြစ်ပါတယ်နောက်ကျရင်အင်္ဂလိပ်စာပြောင်းသွားမှာပဲဖြစ်ပါတယ်ဗျာ official ထွက်လာပြီးဆိုရင်ပေါ့ဗျာ okay ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဒီ spaceship ပေါ့ဗျာဒီကကျွန်တော်ပုဂံများပြန်နေရောက်ရှိသွားပြီးပဲဖြစ်ပါတယ်ဗျာပုံစံကြည့်ကြည့်ပါတော့အမြင်ကိုပြောရမယ်ဆိုတော့ဒီအထင်းမှာတော့ကျွန်တော်ပြောင်းလဲမှုရှိမှာမဟုတ်တော့လို့ထင်ပါတယ်ဒီလိုမှာကျွန်တော်ဘာလို့လဲဆိုတော့ alien mode ပုံစံလုပ်ထားတဲ့အတွက်ပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့လင်းမြန်စာထွက်ပြီးပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်ဒီမြေပုံကိုဖွင့်လိုက်မယ်ဆိုရင်ဒီလိုပုံစံပေါ့ဗျာအနီရောင်အစိမ်းရောင်အဖြူရောင်ဒီကကျွန်တော်၃ခုကိုတွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုအဝိုင်းရောင်အဆက်တွေကိုလည်းတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာအနီရောင်ကိုကြည့်မယ်ဆိုရင် cell matrix ကျွန်တော် robot ဖြစ်ပါတယ်အဖြူရောင်ကတော့ cell နောက်တစ်ခုကတော့ကျွန်တော်ဒီ barrier နဲ့နောက်တစ်ခုကတော့ air conveyor ပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ air conveyor ကိုတည်ကြမယ်ဆိုတာတည်ကြပါတယ်တနီယာနဲ့တနီယာသွားတယ်ဒီကကျွန်တော် rocket launcher ပေါ့ဗျာ mission ignition mode မှာလည်းဒါကိုတွေးမြင်ရတာပဲဖြစ်ပါတယ်ဗျာ okay ဒီကောင်လေးကျွန်တော်တစ်ခုချင်းစီမှာပေါ့ဗျာကျွန်တော်တစ်ချက်လောက်သွားကြည့်ကြည့်အောင်ဗျာဘလို့ကျွန်တော် feature တွေကိုတွေးမြင်ရမလဲပေါ့ဗျာ okay ဒါဆိုကျွန်တော်လက်ရှိရောက်ရှိနေတာတော့ဒီကကျွန်တော် robot ကိုရောက်ရှိနေဖြစ်ပါတယ် cell matrix robot ပေါ့ဗျာဒီမှာကျွန်တော်အနီရောင်အဆက်ရှိတဲ့နေရာ၃နေရောင်တွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော်လက်ရှိအထက်ရတနေရောင်ရောက်ရှိနေပြီဖြစ်ပါတယ်ဗျာအဲ့နောက်ရောက်သွားပြီဆိုရင်တကယ်ချင်းတို့တော်တော်လေးကိုသတိထားရမှာပဲဖြစ်ပါတယ်ဗျာဘာလို့လဲဆိုတော့ဒီမှာတကယ်ချင်းတို့ ਨੇ ဆက်ရုပ်တွေကိုတွေ့မြင်ရမှာဖြစ်ပါတယ်ဆက်ရုပ်တွေနဲ့ fight လုပ်ရမှာပဲဖြစ်ပါတယ်ဗျာဆက်ရုပ်တွေမှာကြည့်မယ်ဆိုရင်လည်းနည်းနည်းကျွန်တော်ဆက်ရုပ်အနေရှိသလိုနည်းနည်းဆက်ရုပ်အမြင်လည်းရှိပါတယ်ဗျာ okay ဒါတကယ်ချင်းတို့ဒီမှာကြည့်ကြည့်ပါကျွန်တော်ဆက်ရုပ်တွေကျွန်တော်သွားလာလှုပ်ရှားနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီကကျွန်တော်တို့တကားတွေရဲမှာပေါ့ဗျာအကုန်လုံးကျွန်တော်ဆက်ရုပ်တွေရှိတာပဲဖြစ်ပါတယ်ဗျာကျွန်တော်စမ်းပြီးပြကြည့်ကြည့်ရအောင်ဗျာကျွန်တော် recaller ဒီမှာကျွန်တော်လုံးဝမငြိမ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်ဖုန်းနောက်တစ်ခုမှာပေါ့ဗျာပုံမှန်ဆော့နေကြဖုန်းမှာမဆော့ပါဘူးနောက်တစ်ခုဖုန်းမှာဆော့နေရတဲ့အတွက်ပဲဖြစ်ပါတယ်ဗျာ okay ကြည့်ကြည့်ပါတကယ်ချင်းနေအားလုံးဝမြင်နေတဲ့ဒီကောင်လေးကိုကျွန်တော်ပြည့်ရမှာပဲဖြစ်ပါတယ်ဗျာဒီကောင်လေးကလည်းကျွန်တော်ပြန်ပြစ်ပါတယ်ဒီလိုမှတကယ်ချင်းတော့အနေနဲ့ပေါ့ဗျာဒီမှာကျွန်တော်သတိထားဆော့ရမှာပဲဖြစ်ပါတယ်ဗျာနောက်ဆိုဒီလိုအနီအောင်အကွင်းကြီးပြလာပြီဆိုရင်အဲကနေကျွန်တော်အပြင်ထွက်ရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့လောင်ချာနဲ့ကျွန်တော်ပြစ်တာပဲဖြစ်ပါတယ်ဒီလိုမှကျွန်တော်ကြည့်မယ်ဆိုရင်ဒီကကျွန်တော် robot တည်သွားပြီဆိုရင်တကယ်ချင်းတော့အနေနဲ့သူ့စီကနေတကယ်ကျွန်တော် item ကောင်းတွေရရှိမှာပဲဖြစ်ပါတယ်ဗျာ okay နောက်တစ်ကောင်ကိုကြည့်မယ်ဆိုရင်တော့ကျွန်တော်ပြန်လာနေဖြစ်ပါတယ်ဒီလိုဆက်ကွင်းထဲမှာဒီအနီအောင်ဆက်ကွင်းထဲမှာတကယ်ချင်းတော့အနေနဲ့မနေပါနဲ့ဗျာဘာလို့လဲဆိုတော့သူကကျွန်တော် launcher နဲ့ကျွန်တော်ထူမှာပဲဖြစ်ပါတယ်ဗျာ okay ဒီမှာကျွန်တော် board တကောင်လည်းရောက်ရှိလိုက်ဖြစ်ပါတယ် board ကိုလည်းကျွန်တော်တစ်ချက်လောက်ပြစ်လိုက်ရအောင်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်ဒီအဝိုင်းအောင်တွေကလည်းကျွန်တော်တော်တော်လေးကိုစိုးပါတယ်ဒီကကျွန်တော်ရောင်ကြီးတွေပါတယ်လဲလွတ်ပါတယ်ဗျာဒီကောင်လေးကကျွန်တော်စိုးတာဖြစ်ပါတယ်အမဲအောင် robot တွေကကျွန်တော်အလောက်ကြီးမစိုးပါဘူးဗျာဒီကောင်လေးတကယ်ချင်းတော့ပြစ်လိုက်တယ်ဆိုရင်လည်းတကယ်ကျွန်တော် special item တွေပေါ့ဗျာ8 score တွေပါတယ်လဲကျွန်တော်ရရှိနိုင်တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ကံကောင်းမတည်တာဖြစ်ပါတယ်ဒီလိုပုံစံသူ့စီမှာသွားရင်မှကျွန်တော် loot လုပ်လို့လည်းရပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့သူ့စီမှာ loot ကောင်းကောင်းရရှိသွားပြီပဲဖြစ်ပါတယ်ဗျာဒါကတော့ကျွန်တော် robot နေရာပဲဖြစ်ပါတယ်ဒါအနီအောင်ပေါ့ဗျာကျွန်တော်မြေပုံမှာပြတဲ့အတိုင်းအနီအောင်အဆက်ရှိတဲ့နေရာတွေမှာဒီလိုပုံစံကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာတခုရှိတာဒီကောင်လေးကကျွန်တော်ပြန်လဲပြန်တက်ပါတယ်ဗျာမြင်တဲ့အတိုင်းပဲတော်တော်လေးကိုကျွန်တော်ခုံတာအမြင်ကိုကျွန်တော်ခုံပါတယ်တနေရာနဲ့တနေရာကျွန်တော်ပြောင်းသွားတာကိုလည်းတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တနေရာနဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာနောက်တနေရာတော့ဒီကကျွန်တော်အစိမ်းရောက်နေရာပဲဖြစ်ပါတယ်ဗျာဒီနေရာကိုကျွန်တော်ရောက်ရှိလာပြီဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်အလောက်ကြီးထွေထွေထူးထူးပေါ့ဗျာ feature အသစ်တွေကိုတော့တွေးမြင်ရမှာမဟုတ်ပါဘူးဘာရှိ
ှိတယ်ဆိုတော့ငွေကျွန်တော်တွေဒီနေရာရောက်သွားတယ်ဆိုရင်သွေးက automatic ကျွန်တော်ပြည့်သွားတာပဲဖြစ်ပါတယ်ဗျဒီတော့မှကျွန်တော်လက်ရှိကျွန်တော်သွေးကိုကြည့်မယ်ဆိုရင်သူ့အနေနဲ့သူ့ဘောဗျာ auto လုံးဝကျွန်တော်အပြည့်ဖြစ်သွားတာကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျနောက်တစ်ခုကဒီမှာပဲကြည့်မယ်ဆိုရင်ကျွန်တော်ဒီက mission ignition 2.0 လို့ကျွန်တော်အစတော့ကဘာကြောင့်ပြောတာလဲဆိုတော့ add here feature တွေကိုလည်းတွေးမြင်ရမှာဖြစ်ပါတယ်ငွေကျွန်တော်တွေဒီလို elevator ကိုဆေးပူးကြမယ်ဆိုတာသိကြပါတယ်ဗျ mission ignition လက်ရှိကျွန်တော် 2.0 မှာဒီလို elevator တွေအများကြီးကိုတွေးမြင်ရမှာဖြစ်ပါတယ်ဒီမှာလည်းငွေကျွန်တော်တွေဒီလို elevator တွေကိုတွေးမြင်ရတာပဲဖြစ်ပါတယ်ဗျ okay ဒါဆိုကျွန်တော်ငွေကျွန်တော်လက်တွေးပြဖို့ပေါ့ဗျဒီအမြင်ကနေကျွန်တော်ခုံချလိုက်ပါများသွေးရောအောင်လို့ပေါ့ဗျဒီမှာငွေကျွန်တော်အနေနဲ့အောက်ကသွေးအတန့်ကိုကြည့်ထားပါကျွန်တော်သွေးလည်းမဖြည့်ပါဘူးကျွန်တော်ဘာမှကိုမလုပ်ပါဘူးဗျသွေးရချော automatic ပြည့်နေတာပဲဖြစ်ပါတယ်ဗျโอเคဒါဆိုငွေချင်းနေအားလုံးဝမြင်တဲ့အတိုင်းသွေးရလုံးဝအပြည့်ဖြစ်သွားပြီပဲဖြစ်ပါတယ်ဗျဒီနေရာမှာကျွန်တော်တခြားပေါ့ဗျဘာဒီများထူးခြားလဲဆိုတော့လိုက်ရှာကြည့်သေးပါတယ်တခြားထူးခြားတာတော့ကျွန်တော်လည်းမတွေ့ပါဘူးဗျဒီနေရာတော့ကျွန်တော်အလောက်ပဲဖြစ်ပါတယ်နောက်တစ်ခုနေရာတော့ကျွန်တော်ဒီအဖြူရောင်နေရာနဲ့ပတ်သက်ပြီးမှဖြစ်ပါတယ်လက်ရှိမှာကြည့်မယ်ဆိုရင်အဖြူရောင်နေရာကျွန်တော်ဒီကအပြာရောင်နေရာအဖြစ်အပြာရောင်အဆက်တွေပြောင်းလဲသွားတာပေါ့ဗျဒီကောင်ကျွန်တော်ပြောင်းလဲမှငွေချင်းတော်နေရာဒီကဘက်ကင်များပြန်ကိုစီးလို့ရမှာပဲဖြစ်ပါတယ်ဗျငွေချင်းတော်နေရာစာရင်တစ်ခုပြပါလိမ့်မယ်အစာရင်ပြသွားပြီဆိုရင်ဒါပြောင်းလဲသွားပြီဖြစ်ပါတယ်ဒီထဲဝင်မှငွေချင်းတော်နေရာဒီကောင်ကျွန်တော်စီးလို့ရပြီဖြစ်ပါတယ်ဗျတိုင်းမှာပြီးတဲ့အထိစောင့်ပြီးပါတိုင်းမှာပြီးရတဲ့ငွေချင်းတွေအားလုံးပဲမြင်တဲ့အတိုင်းဘကင်များများကျွန်တော်စားထွက်ပြီးပဲဖြစ်ပါတယ်ဗျသူရဲ့ကျွန်တော် animation ကိုကြည့်ကြည့်ပါကျွန်တော်လုံးဝကိုကျွန်တော်တို့လမ်းပါတယ်ဗျကျွန်တော်ပထမမှာပြောတဲ့အတိုင်းပဲဒီကကျွန်တော်အဖြူရောအဆက်ပြနေတဲ့အချိန်ဒီကောင်တွေကအလုံးမလုံးပါဘူးအပြန်ရောင်ပြောင်းသွားမှတကယ်ကျွန်တော်ဒီကောင်ကိုစီးလို့ရမှာပဲဖြစ်ပါတယ်ဗျ okay ကျွန်တော်ဒီမှာကြည့်မယ်ဆိုရင်ဘကင်များများနဲ့ရောက်ရှိလာပြီဖြစ်ပါတယ်တကယ်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီထဲမှာကျွန်တော်ရန်သူတွေကိုပြေးရမှာပဲဖြစ်ပါတယ်ဗျတခြားရန်သူတွေကလည်းကျွန်တော်ဒီကဘကင်များများစီးမှဖြစ်ပါတယ်ဘကင်များများနေကိုကြည့်မယ်ဆိုရင်အများကြီးတွေးမြင်ရမှာပဲဖြစ်ပါတယ်ဗျဒီမှာလာပြီးတကယ်ကျွန်တော်အရေးကြီးဆုံးဘာလုပ်ရမလဲဆိုတော့ဒီကကျွန်တော်ပတ်စံတွေကောက်ရမှာပဲဖြစ်ပါတယ်ဗျတကယ်ချင်းနေအားလုံးပဲမြင်တဲ့အတိုင်းကျွန်တော်အခုကောက်နေတဲ့ပတ်စံအစိမ်းရောင်တွေတကယ်ကျွန်တော်နေကောက်ရမှာပဲဖြစ်ပါတယ်ဗျရန်သူကိုတက်ပြီးမှလည်းတကယ်ကျွန်တော်နေပတ်စံရရှိမှာဖြစ်ပါတယ်ကိုယ်တိုင်လည်းကျွန်တော်ပတ်စံကလေးကနေကျွန်တော်ရရှိမှာပဲဖြစ်ပါတယ်ဗျကောက်ပြီးမှပေါ့ဗျဒီပတ်စံတွေကိုကျွန်တော်ဘယ်လိုအသုံးပြုရမလဲဆိုတာကျွန်တော်တကယ်ချင်းတော့ခဏနေပြောပြပါမယ်ဗျအပေါ်မှာကြည့်မယ်ဆိုရင်အသေးပုံလုံးပုံစံ၃ခုဖော်ပြပေးထားတာရှိပါတယ်တကယ်ချင်းတော့နေဒီပကင်များပြန်ပေါ်မှာပေါ့ဗျစုစုပေါင်းကျွန်တော်၃ခါထိထိတည်လို့ရတာပဲဖြစ်ပါတယ်ဗျ၃ခါတည်ပြီးသွားပြီဆိုရင်တကယ်ချင်းတော့မြေပြင်ပေါ်ရောက်ရှိသွားမှာပဲဖြစ်ပါတယ်ဗျ okay ဒါဆိုကျွန်တော်ရဲ့အပေါ်မှာအသေးပုံကိုကြည့်မယ်ဆိုရင်တော့၅ခုပဲရှိရဖြစ်ပါတယ်ဘာလို့လဲဆိုတော့လက်ရှိပဲကျွန်တော်တစ်ခါတည်သွားပြီပဲဖြစ်ပါတယ်ဗျတကယ်ချင်းတော့နေဒီလိုပုံစံပေါ့ဗျဒီကကျွန်တော် enemy တွေကိုတက်ပြီးမှလည်းနောက်တစ်ခုကဒီရဲ့အလေမှာကြည့်မယ်ဆိုရင်ဒီရဲ့ပတ်စံတွေကိုတွေးမြင်ရမှာဖြစ်ပါတယ်ဒီကကျွန်တော်ပတ်စံတွေကိုယူရမှာပဲဖြစ်ပါတယ်ဗျဒီလိုမှကျွန်တော်လက်ရှိပြင်နေတာတော့ဘော့တွေဖြစ်ပါတယ်တကယ်ချင်းတော့နေတကယ့်အစ် enemy တွေကိုလည်းဒီမှာပဲတွေးမြင်ရမှာဖြစ်ပါတယ်ဗျနောက်ဆုံးတကယ်ချင်းတော့နေဒီကနေထွက်ချင်တယ်ဆိုရင်ဒီကကျွန်တော် escape port ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဒီနေရာလေးတကယ်ချင်းတော့အနေနဲ့ဝင်ပေးရမှာပဲဖြစ်ပါတယ်ဗျအစကျွန်တော်ဘယ်လိုလာလဲအတိုင်းပုံစံဖြစ်ပါတယ် open ဆိုတာတကယ်ချင်းတော့နှိပ်လိုက်ပါဒီမှာကျွန်တော် timer ပြပါလိမ့်မယ် timer ကျွန်တော် 0 ဖြစ်သွားတာနဲ့တကယ်ချင်းတော့အောက်ရောက်ရှိသွားမှာပဲဖြစ်ပါတယ်ဗျဒါတော့ကျွန်တော် glitch ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီလိုပုံစံပြနေတာပဲဖြစ်ပါတယ်ဗျဒီလိုမှကျွန်တော်ဒါ beta version ဆိုတော့ glitch တွေတော့တွေးမြင်ရမှာဖြစ်ပါတယ် okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်ခုနကတော့ကျွန်တော်ရထားတဲ့ပတ်စံတွေတကယ်ချင်းတော့ဘယ်မှာသုံးလို့ရလဲဒါလေးနဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျဒီမှာကြည့်မယ်ဆိုရင်ဒီကမွေလိုပုံစံပေါ့ဗျအတီးလိုပုံစံရှိပါတယ်နောက်တစ်ခုကဒီအပြားလိုပုံစံရှိပါတယ်ဗျဒီကောင်တွေကတော့တကယ်ချင်းတော့ material mode မှာအသုံးဝင်မှာဖြစ်ပါတယ် NRB မှာ reward တွေရရှိမှာပဲဖြစ်ပါတယ်ဗျအဲဒီမှာဒီကပတ်စံပေါ့ဗျကျွန်တော်ပထမအဦးဆုံးမှာ collect လုပ်ထားတဲ့ပတ်စံကိုတကယ်ချင်းတော့ဘယ်မှာသုံးလို့ရလဲဆိုတော့အောက်မှာကျော်ဒီလိုပုံစံ feature အစ်စ်ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီထဲဝင်ပေးပါတန်းတန်းရှိတဲ့အုတ်ထုတ်ရှိတဲ့ granite ရှင်နောက်ကစေးအေးလိုပုံစံတွေးမြင်ရမှာပဲဖြစ်ပါတယ်ဗျဒီမှာတကယ်ချင်းတော့နေဘယ် item မို့လို့ခြင်းလဲအဲ့ item ကိုကျွန်တော်ဝယ်လို့ရတာပဲဖြစ်ပါတယ်ဗျအပေါ်မှာကြည့်မယ်ဆိုရင်ကျွန်တော်စီမှာပတ်စံ1131ချက်ကျော်ရှိတာဖြစ်ပါတယ်ဒီမှာကျွန်တော်ကြိုက်တဲ့တနက်ကိုတကယ်ချင်းတော့ဝယ်လို့ရတာဖြစ်ပါတယ်ပတ်စံလောက်တယ်ဆိုရင်ပေါ့ဗျာကျွန်တော် AWM ကိုဝယ်လိုက်ပါမယ်ကျွန်တော် AWM ကိုနှိပ်လိုက်ပြီးပဲဖြစ်ပါတယ်ဗျာနောက်တစ်ခုကကျွန်တော်ဘာဝယ်မလဲဆိုတော့ AWM ရဲ့ကျွန်တော်ကြည်ဝယ်လိုက်ပါမယ်လက်ရှိမှာကြည့်မယ်ဆိုရင်တော့ solo out ဆိုပြီးပြထားတာမျိုးတော့မရှိပါဘူးဒါ bugs တို့ glitch တို့ထင်ပါတယ်ဗျာဒီမှာကျွန်တော်နောက်တစ်ခုဘာဝယ်ရမလဲဆိုတော့ဒီမှာကျွန်တော်ရွေးလိုက်ပါတယ်အုတ်ထုတ်တစ်ခုကျွန်တော်ထပ်ပြီးမှဝယ်လိုက်ပါအောင်မယ်ဗျာကျွန်တော်အုတ်ထုတ်ကိုနှိပ်လိုက်ပါမယ်အုတ်ထုတ်တွေဝင်ပါဒီက level 3အုတ်ထုတ်ကျွန်တော်ဝယ်ပါမယ်ဗျာ okay ဒါဆိုကျွန်တော် level 3အုတ်ထုတ်ကိုလည်းရွေးပြီးသွားပြီဖြစ်ပါတယ်ဒါဆိုတကယ်ကျွန်တော်နေအောက်မှာကြည့်မယ်ဆိုရင်ဒီက send order ဆိုပြီးမှတွေးမြင်ရမှာဖြစ်ပါတယ်အဝါရောင်နဲ့ပေါ့ဗျာဒီမှာကျွန်တော်တစ်ချက်လုံးနှိပ်လိုက်ပါဗျာ okay တကယ်ကျွန်တော်ရဲ့ PC ကိုဘယ်နေရာမှာမာဂျင်လဲကျွန်တော်တို့ဒီနေရာမှာမာဂျင်တာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်လွတ်လိုက်အောင်ပဲဖြစ်ပါတယ်အပေါ်ကနေကြည့်မယ်ဆိုရင်ကျွန်တော်ဘယ် PC မာထားလဲပေါ့ဗျာ online shopping လောက်ပုံစံပေါ့ဗျာတကယ်ကျွန်တော်မာထားတဲ့ PC ကကျွန်တော်ဒီမှာကြာလာမှာပဲဖြစ်ပါတယ်ဗျာအချိန်အများကြီးဆုံးစရာမလိုပါဘူးခဏဆိုတကယ်ကျွန်တော်မာထားတဲ့ PC ကကြာလာမှာဖြစ်ပါတယ်ဒီကနေ့တကယ်ကျွန်တော်အားလုံးပဲမြင်တဲ့အတိုင်း level 3 auto ကိုလည်းရရှိသွားပြီဖြစ်ပါတယ်နောက်တစ်ခုက AWM ကိုလည်းရရှိသွားပြီပဲဖြစ်ပါတယ်ဗျာ Cisco ကတော့သူလက်ဆောင်ထည့်ပေးလိုက်လာပါလားတော့မသိပါဘူးဒါတော့ကျွန်တော် PUBG Mobile ရဲ့ beta ဆိုတော့ glitch လို့ထင်ပါတယ်ဗျာဒီလိုပုံစံနဲ့တကယ်ကျွန်တော်အနေနဲ့ဒီကနေ့ကျွန်တော် AWM နဲ့ကိုကြိုက်တဲ့အရာကိုမာလို့ရတာပဲဖြစ်ပါတယ်ဗျာကျွန်တော်တို့စီမှာပထမမှာကျွန်တော်ပြောတဲ့ဒီရဲ့ပတ်စံနေရှိတယ်ဆိုရင်ပေါ့ဗျာဒါကြောင့်ကျွန်တော်ပတ်စံနေရအရေးကြီးတာပဲဖြစ်ပါတယ်ဗျာ
Okay, ဒါဆိုကျွန်တော်ဒီ mode ကိုစောချီတလောက်တော့ဒီလောက်ပဲကျွန်တော် feature အသစ်တွေကိုတွေးမိဟတာဖြစ်ပါတယ်။လာမယ့်ကျွန်တော် beta update တွေမှာဘယ်လို feature အသစ်တွေထပ်ပြီးတွေးမိရမလဲ။ PUBG Mobile ဘက်ကနေ feature အသစ်တွေကျွန်တော်ထပ်ပြီးဖြည့်တယ်ဆိုရင်တော့ကျွန်တော်တကယ်ချင်းတော့ feature အသစ်တွေနဲ့ပတ်သက်ပြီးမှလည်း video တင်ပေးပါမယ်ဗျာ။ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာ။ဒီကျွန်တော် PUBG Mobile ရဲ့လာမယ့် update version 1.6 မှာတွေးမိရမယ့်ဒီ mode နဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲ။ကျွန်တော်ကို comment မှာဖော်ပြပေးသွားဖို့မမိပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာ။ဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါတယ်ဗျာ။တကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာ။ခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ။